တယောက်ကရေးသားစကားပြောရင်အာဟုတ်အင်းအာအဲ့လိုဖြစ်လာရင်တော့ကြအဲ့လိုမဟုတ်ဘူးလေအော်ဟေ့ဒီကောင်လေးမစိုးလို့အဲသူ့ရဲ့ပြုတ်မှုလေးတွေသဘောကျကြတာကောင်းတယ်ဆိုတော့အဲသူကလေးကိုယ်အိမ်မှာသဘောကျနေတယ်ဆိုလို့ရှိရင်အဲစကားကြီးပါပြောဟန်ကောက်လို့အဲပြီးရင်ဟိုရီးသားဖြစ်သွားညားရယ်နာမည်ခွက်ကြတော့ဟေ့ဒီကောင်လေးသဘောကျလိုက်တာလို့ဘယ်သူမှမမြင်တော့တာအဲနံပါတ်၁ချက်ကဟာအသက်ကြီးလာတာပဲအသက်ကြီးလာတဲ့ခါကျတော့ဟေ့ဒီကောင်လေးသဘောကျလိုက်တာလည်းမရှိတော့ဘူးဟိုကိုရဲ့အဲအကိုကျင်စရာကြီးဆိုတာလည်းမရှိတော့ဘူးဘာလို့လဲကိုကအရန်အသက်ကအပြိုကြီးထဲမှာဖြစ်နေပြီဆိုတဲ့ခါကျတော့အရန်ငယ်လဲဟွန်းကလေးတွေအောက်ဆရာကိုမရှိရအရင်တော့ဆိုရင်အချစ်ချောင်းအခုလိုမင်းဖြည့်ဆရာကြီးတပုံကြီးပဲဟာပြောဆရာကြီးခုတော့ရှိကိုမရှိဘူးဘာမှအောင်ဖြည့်ဆရာမရှိဘူးအာတကူတဲ့အပြူကြီးဒါပေမဲ့ပြောလို့မရဘူးလေတကယ်ပါဝါဘွားဆိုလို့လည်းလုံးဘယ်သူမှလည်းကိုယ်လာပြီးချစ်မနေဘူးကိုယ်ကလည်းဘယ်သူမှချစ်မနေဘူးဒီတိုင်းပါပဲပုံမှန်ပါပဲကိုယ်လာပြီးရေးသားစကားပြောရတော့အရင်ဆုံးဘရိုဆုံးအရင်ဆုံးတွင်းပလိုက်တာပဲအာအရင်ဆုံးအဲ့အဲ့အဲ့ဘရိုဆုံးမှအရင်ဆုံးရှိရတယ်အာကို brother bro ဘာညာအဲ့လိုပဲအဲ့လိုအကိုဖြစ်ပြောမှာအဲ့အဆင်ကိုကြော်ဖြတ်လာနိုင်တဲ့သူမှသာရည်စားဖြစ်တာရည်စားဖြစ်မှာပေါ့နော်မိုးကများသွားပြင်ကွာတကယ်ကိုသဘောကျရဲ့လူနဲ့အဲ့လိုကိုကြိုက်တဲ့လူနဲ့တခါတည်းအဲ့လိုမျိုးအဲ့လိုဘယ်လိုမှမလဲဒက်ခနဲ့တိရများရကွာအဲ့တော့အရင်ကြီးအဲ့လိုမျိုးကြီးဟိုဟာကြီးမဖြစ်ဘူးဒါပေမဲ့အခုချိန်မှာကျတော့တိတ်လဲရင်မခုံတက်တော့တာလဲပါမယ်ထင်တယ်နည်းနည်းလဲအသက်ကြီးလာတာလဲပါလို့အဲ့ကြောင့်ပါအဲ့ကြောင့်အခုကကျတော့တယောက်ကရည်စားစကားပြောရင်အာဟိုအင်းအာအဲ့လိုတွေဖြစ်လာရင်တော့ကြအဲ့လိုမဟုတ်ဘူးလေအော်ဟေ့ဒီကောင်လေးမစိုးလို့အဲသူ့ရဲ့ပြုတ်မှုလေးတွေသဘောကျကြတာကောင်းတယ်ဆိုတော့အဲသူကလေးကိုယ်အိမ်မှာသဘောကျနေတယ်ဆိုလို့ရှိရင်အာစကားကြီးပါပြောဟန်ကောက်လို့အဲပြီးရင်ဟိုရီးသားဖြစ်သွားညားရယ်နာမည်ခွက်ကြတော့ဟေ့ဒီကောင်လေးသဘောကျလိုက်တာလို့ဘယ်သူမှမမြင်တော့တာအဲနံပါတ်၁ချက်ကဟာအသက်ကြီးလာတာပဲအသက်ကြီးလာတဲ့ခါကျတော့ဟေ့ဒီကောင်လေးသဘောကျလိုက်တာလည်းမရှိတော့ဘူးဟိုကိုရဲ့အဲအကိုကျင်စရာကြီးဆိုတာလည်းမရှိတော့ဘူးဘာလို့လဲကိုကအရန်အသက်ကအပြိုကြီးထဲမှာဖြစ်နေပြီဆိုတဲ့အခါကျတော့အရန်ငယ်လဲဟွန်းကလေးတွေအရန်ကြီးရင်လဲဟွန်းအိုနေပြီပေါ့အဲအဲ့နှစ်ခုဖြစ်နေတယ်ဒါလည်းဒီရွေးကမကောင်းအရင်အဲ့လိုရီးစားရေးပါထားတော့ဆိုလို့ရှိရင်အချစ်ကြောင်းနဲ့ပတ်သက်ပြီးစိတ်ဆင်းရဲရတောကရဒါပေမဲ့ပျော်ရွှင်ရရလည်းရှိပါတယ်ဘယ်သူတစ်ဖက်ဆောင်နေတော့မဟုတ်ဘူးဘယ်ရမှမဆိုကောင်းတာရည်လည်းရှိသူလို့ဆိုးရည်လည်းရှိရပါတော့အဲ့လိုအများကြီးကြုံခဲ့ရတာပေါ့အခုကျတော့ဒီအိုင်းမဲ့အဲ့လိုတရားရကိုထက်ချစ်ဖြစ်တယ်ပေါ့ချစ်ဖြစ်မယ်ပေါ့အဲ့လိုမျိုးဟိုချစ်ကြပြီဆိုရင်လည်းအဲ့ပူလောင်တာကြီးစိတ်ထဲမှာမရှိတော့တာထင်ပါတယ်။အော်ရမ်းချစ်တယ်လည်းမရှိတော့ဒီဟိုင်းမဲ့ပုံမှန်ပဲ။ဟုတ်တယ်တက်နေဆိုင်သွား။အချစ်တယ်မို့အကုန်လုံးမှရင်းကျက်သွား။ခုနပြောရလေအဲ့လိုမုတ်မကြွေးဘူးဆိုတာအဲ့ဒါငငယ်တော့ကလို့အခုကျဘာလို့မဆို။လာမုတ်လိုက်ကျေးမယ်ဆိုဖြစ်သွားတာအဲ့လိုမျိုးအခုကအဲ့လိုအဲ့စေကြောတဲ့ရွယ်နဲ့အခု30ကျော်ရွယ်မှာမတူတော့အရင်တော့ကျတော့ကိုယ်နည်းနည်းလေးမကိုရှိနေနေရဘတ်ဆိုပြီးအဲ့လိုတစ်ခုလှုပ်သွားလို့လို့ချင်းစကနဲ့အရန်ဒေါသထွက်တတ်တဲ့အခါကြောင့်အုံကနေဟိုအဲ့လိုမျိုးတခုဆိုလို့ရှိရင်ဖြည့်ရှင်းတတ်ပြီမြဲအခုကျတော့လည်းပြောအော် तू မမြင်လို့နေမှာပါလေ तू ဘာမှမဖြစ်လို့နေမှာပါလေပေါ့အခုမုံနဲ့အကုန်နဲ့ဆိုတော့ဒါအင်တာဗျူးနဲ့စကားပြောနေခဏနေလို့ရှိရင်မုံနဲ့အကုန်နဲ့ပုံစံစကားပြောတဲ့ပုံစံတည်ရမလားအာရရတကယ်မောင်နှမလို့အဲ့လိုမျိုးဟိုခင်မင်တကယ်ရင်းနှီးရချစ်ခင်ရတဲ့အဲ့လိုပုံစံမျိုးဆက်ဆံကြရတာဆိုတော့တုံတုံမုံဘာလို့မလိုမျိုးဟာမင်းကြီးမလိုက်ရဲဘူးအဲ့လိုမျိုးစကားမပြောရဲဘူးအဲ့လိုမဖြစ်တော့ဘူးအဲ့တော့ fan นี่မုံရဲ့အဲ့လိုမုံချစ်တဲ့ fan นี่ပါလေဆိုလို့ရှင်တယ်တကယ်မိသားစုလိုပဲအရန်ချစ်ကြတာဆိုလေသူတို့မှရှိန်နေဆိုတာလည်းမရှိပါဘူးကိုကအမြဲတမ်းသူတို့ထက်တောင်ပေါ်နေသေးတယ်ပောက်ကြရည်လည်းစကားကြီးရမ်းပြောတာပြီးမုံစကားမြန်ရည်လေစကားမြန်မြန်တယ်မလားလဲလို့ non stop ပြောတာဆိုတော့အားကြဟဲ့လားဘယ်တော့မှပြောလို့လဲအမုံ shooting မှာဖုန်းပြောတာကြာတာမဟုတ်ဘူးအဲ့လိုဘယ်လိုပြောမလဲမုံကဒီတိုင်းပဲတခါကျနှကြက်တက်ထားပြီးအလုတ်လုံနေတာဒီဘက်ကအလုတ်လုံနေတာဖုန်းကပြောမနေဘူးဒါပေမဲ့နှကြက်ကိုဒီတိုင်းပဲမချမိတာပေါ့တယ်မလားအဲ့လိုဆက်ပြောနေအဲ့လိုမျိုးကြိုင်းမယ်ဘာလို့မှလဲပေါ့အဲ့လိုတော့နောက်တာပေါ့နော်ခုနကတော့ဒီမှာလေးဖန်တယောက်ပါလာတယ်ဒီပွဲပေါ့နော်သူလည်းလိုက်လာပေါ့နော်မဟုတ်အဲ့လိုမမေးတော့မမေးဘူးအဲ့တော့အားကြပါနော်ပျော်စရာကြီးပါလားနန်းနနာတော့ပုံနေဆိုအာယူနေရမယ်ဟောသဘောချလိုက်တာသူနန်းနသူ့ရဲ့ idea လေးကောင်းလိုက်တာပေါ့သိရမလားတကယ်ကိုလေအရင်ဝေါကနဲ့ဖြစ်သွားအောင်လုပ်နိုင်တယ်ကွာမဟုတ်ဆိုရှေ့အင်တာဗျူးတစ်ခုမှဖြေထားရလေပြည်သက်ကို surprise လုပ်မဲ့လူကြီးရှိရဲဆိုရင်မုံပြောခဲ့အင်တာဗျူးရှိရဲပြီးခဲ့လားအဲ့တကယ်အခုလုတ်သွားတာလေအဲ့တော့ကိုကိုရိုင်းတော့ရန် shock ပြသွားတယ်ဟာမိုက်လိုက်တာဂျီယန်အဲ့လိုမျိုးလေးရိုက်တာပေါ့ဟောကောင်းလိုက်တာပေါ့ဇလုံးတော့တစ်ခါမှမဆုံးဘူးတေးဦးနန်းနန်းနဲ့ကဒီအိုင်အပြင်မှာပဲခင်တာပြီးတော့တယုံနဲ့ဖြစ်တဲ့အခါကျတော့အခုလက်ဒီလေအဲ့လိုဟိုနေ့ကဆိုလဲပွဲမှာတွေ့ဆရာမွေးနေပွဲမှာတွေ့ရတော့အပြင်မှာတွေ့ရဆိုလို့ခင်ခင်မင်မင်ရှိရပေါ့ဟောကြားလေကြားလို့ပြောရလေပြည့်တဲ့တွေဝါလုံးမဲ့လူကြီးရှိတယ်။ဘာပြောလဲဟိုဒါကလောကနိယာမှာပဲလေ။တီးချိန်တန်တီးရမယ်၊ပွင့်ချိန်တန်ပွင့်ရမယ်။အဲ့လိုဟိုပြင်ဘယ်လိုမှမလဲ
တယောက်တည်းရှိရတဲ့ဆိုင်နှစ်ယောက်ကြတော့ဘာဖြစ်ပြောခေါင်းလေးဝင်တူပြီးကိုကိုရေးစိတ်ပင်မလိုက်တာလူတွေကမကောင်းလို့ပြောလို့ရတာဟုတ်တယောက်တည်းကြတော့ဘာသူ့တော့ပြောမှလဲဘာသူ့မှပြောလို့မရအာလူတွေကောင်းလို့လည်းអော်လို့ရတယ်လေအဲ့ဒါပါပဲကွာတော့ပေါ့ဟာမောင်လေးဒုက္ခပေးတယ်တော့တော်တော်ရှက်ပဲတော့ကိုကိုရေးမှနည်းနည်းသိရမလားခုဆိုလို့ရှိရင်ဟာကိုကိုကတော့အသက်ငယ်ငယ်လေးကိုရထားပြီးတော့နိုင်ကျင်နေလားပဲလို့လေပြောရသေးတာတင်ကိုငယ်တဲ့လူကြိုက်တာဘယ်လိုတော့ပြောမှလဲဆိုးတယ်လေကလေးတွေကထားဖို့ပါတယ်မောင်လေးရှိဖို့တယ်အဲရင်ကျက်တဲ့သူတွေနဲ့မကြုံမှုသေးလို့ပေါ့ဟာဆိုလဲကဲပါကျေးဇူးပါ